Ghost Story Wa Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ထောင်းလွင့်တင်ဆက်ပေးချင်တာကတော့စာရေးသူတရိဆက်ကရေးသားထားတဲ့လူစားသောတောင်ချမ်းဆိုတဲ့စိတ်ဝင်စားပွဲရာအပိုင်းနှစ်ကိုဆက်လက်ထောင်းလွင့်တင်ဆက်ပေးမှာဖြစ်ပါတယ်။ Subscribe နဲ့ခေါင်းလောင်းလေးနှိပ်သွားပေးဖို့တောင်းဆိုပါရစေ။ကျေးဇူးပါ။ဒါဆိုရင်တော့ဆက်လိုက်ပါတော့မယ်။ကျမကတော့ခိုင်ပါရှင်။အချိန်ကညဦးပိုင်းချိန်ကိုရောက်လာပြီ။ညနေပိုင်းချိန်လောက်ခရေကတောင်ပေါ်မှာနေရောင်ကပြက်ကွယ်သွားတော့တာ။အဲလိုနေရောင်ပျောက်သွားပြီဆိုတာနဲ့နှင်းမုံနှင်းဖွဲတွေကြဆာပြုတ်လာပြီဖြစ်တဲ့အတွက်နေမောင်နဲ့ယင်မောင်တို့ညီကိုမှတဲ့တော်တဲ့ဂူရူဂူရဲကိုဝင်နားနေကြတော့တယ်။ဂူပေါင်းဝါမှာမိဖို့ထားပြီးတော့နေမောင်ကအဝတ်တစုံလေးကရေစုံနေတဲ့အဝတ်တွေကိုမိဖို့ပေါ်မှာကင်ထားလိုက်ပြီးစားတောင်းနေရင်းနဲ့ညနေပိုင်းကရလာတဲ့ကြောက်တွေကိုမိအောင်နဲ့ကြည့်တဲ့အခါမှာတော့အရေးတွေးကောင်းလာတဲ့ဗရမ ्या 3တုံး၊နီလာ2တုံးနဲ့ကြောင်စိမ့်တုံးတွေဖြစ်နေတာကိုတွေ့ရပြီးတော့တယ်။စုစုပေါင်း10တုံးခန့်ရှိတယ်ရတနာကြောက်တွေမှာမသွေးမဖြစ်ရသေးပဲနဲ့အရင်တုန်းတွေဖြစ်နေတော့လေအရေးသွေးကောင်းလာတဲ့အတွက်ကြောင့်မိအောင်နဲ့တွေ့တဲ့အခါမှာအယောင်တွေတစ်ဖြတ်ဖြတ်ကြောက်ပါနေလေတော့တယ်။ဟန်ကြတာပဲဒီကြောက်တွေရောက်မယ်ဆိုရင်တော့ပတ်စံတွေအများကြီးရမှာပေါ့နော်။ဒါဆိုရင်ကျွန်တော်ကိုယ်ရင်ဝတ်ပေးဖို့ရပြီပေါ့နော်။မိမောင်ကကောင်းကြီးပြလိုက်တော့တာ။ဒီကြောက်တွေကမင်းကတွင်းဆောင်နဂါးကြီးကိုအစာကျွေးလို့သူကမင်းကိုကိုယ်ရင်ဝတ်စေချင်လို့ပြန်ပေးတာကွာ။ရွာပြင်ရောက်ပြီဆိုရင်ဒီကြောက်တွေကိုကိုမိသားစုရလွဲပြီးတခြားဘသူမှမသိစေနဲ့နော်ကြာလား။ဘာဖြစ်လို့လဲရင်ဒီလိုပြောရင်နဂါးကြီးကစိတ်ဆိုးပြီးတော့ကြောက်တွေပြန်ယူသွားလိမ့်မယ်လေ။ဘသူ့အမှမပြောပါဘူး။ကြောက်တွေရပြီဆိုတော့ဒီညကရုပြစ်ထွက်အောင်မလာရင်ထွက်ရမှာပေါ့။ငါတို့ကကရုပြစ်ဖို့လာကြတာပဲလေ။မူလရည်ရွယ်ချက်ကိုဖျက်လို့မှမဖြစ်တာ။ကရုကောင်မရရင်အမကျန်စာရီစီကလိုချင်တာမတောင်းအောင်မလိုလာရင်မဟုတ်ပါဘူးကွာ။သူ့တမင်ပြောခဲ့တာပါ။တကယ်လို့ကရုရပြီဆိုရင်တော့သူ့စီကဘာမှမတောင်းပါဘူး။တကယ်လို့တောင်းလဲသူကမှမပြီးနိုင်တာ။ဟင်ဘာဖြစ်လို့လဲ။ကျန်စာရီကတခြားမိန်းကလေးတွေနဲ့မတူဘူးလေ။မာနာကြီးတယ်။ဒါလို့ပြောလိုက်တော့ရှင်မောင်ကထူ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 ဘာမှမပြောတော့ပါစေ။ဒါလို့ပြောဆိုပြီးတော့စားတောင်းနေစဉ်ဂူပြေဘက်ကနေရှောက်လာတဲ့ခြေတံကြားတဲ့အတွက်လှမ်းကြည့်လိုက်ရအဝတ်တထည့်ကိုခေါင်းမိချုံထားတဲ့လူတယောက်ကိုတွေ့ရပြီ။ဂူပေါင်းဝါမှာမိဘုံရှိနေတဲ့အတွက်မနှေးမွေးမှပဲရက်တန့်သွားလေတယ်။ခမည်းဘသူလေ။နေမောင်ကမေးလိုက်တာ။ငါနာမည်စံဖေးလို့ခေါ်ပါတယ်။ကညင်တော်ရွာပါ။ဟင်ဘလို့ဖြစ်ပြီးတော့ဒီတောင်ပေါ်ရောက်နေရတာလေဒီတောင်ပေါ်မှာကြောက်မြက်ရတနာတွေအများကြီးရှိတဲ့ကြောက်တွင်းတွင်းရှိတယ်အဲ့ဒီတွင်းကိုလာရှာရင်းနဲ့တေးခင်းရတာပါငါ့ကိုစားစရာရှင်ပေးပါနေမောင်ကသဘောပေါက်သွားတဲ့အတွက်သူတို့စားနေတဲ့အစားအသောက်တွေကတချို့ကိုဖတ်နေထုတ်ကရက်နေသူရှိရာစီကိုလှန့်ပြေးပေးလိုက်တော့ကောက်ယူပြီးတော့စားတောင်းနေပြီကြောက်တွင်းကြီးကဘယ်နေရာမှာရှိရလဲဒီနေရာရဲ့အနောက်ဘက်မှာရှိတယ်ဒါပေမဲ့တွင်းပြောက်ကြီးဖြစ်နေရကြောင့်လိုက်ရှာမယ်ဆိုရင်လည်းမတွေ့ရဘူးဖို့တော့ကံကောင်းမှသာတွေ့ရတာဒါလို့ပြောကအမောင်လေးကိုဝင်ရောက်သွားလိတော့တယ်နေမောင်ကအဲ့ဒီသူပြောထားတဲ့နေရာဘက်ကိုတည်တည်ချာချာမှတ်သားထားလိုက်တော့တာညာဦးပိုင်းချိန်ကိုရောက်တော့အရှိတ်ဘက်ကောင်းကင်မှလာထွက်လာပြီလာပြည့်ရဲ့နေပြီဖြစ်တဲ့အတွက်လာရောက်ကအလင်းရောင်အားကောင်းနေပြီနှင်းမောင်နှင်းဆက်တွေကြားနေတဲ့ကြားကပဲအလင်းရောင်ကတောင်ပေါ်ကိုထုတ်ဖောက်ပြီးတော့ဆင်းလာတာဒီရတီဥတို့ချိန်တွေကဂရုလိုက်ရာအကောင်းဆုံးချိန်ဖြစ်ပြီးတယ်လာပြည့်လောက်ွယ်ရက်ကိုရောက်ပြီဆိုရင်ဂရုကောင်တွေမိတ်လိုက်ကြပြီတခြားရက်တွေမှာမိတ်မလိုက်ကြပါစေ။လာပြည့်လောက်ွယ်ရက်ကိုနေလာပြီဆိုရင်တော့အဖို့ရှာရန်အတွက်အပြင်ကိုထွက်လာလေးရှိပေးတယ်။တခြားတရိတ်ဆန်တော်တော်များများကမိတ်လိုက်ရန်အတွက်အမကိုအထီးကလိုက်ရှာတာ။ဂရုကြောင့်အဲ့လိုမဟုတ်ပြန်ဘူး။မိတ်လိုက်ချိန်ရောက်ပြီဆိုရင်တော့အထီးကောင်ရှိရာစီကိုအမကမတွေ့တွေ့အောင်ရှာဖွေပြီးတော့ရောက်လာလေးရှိပေးတယ်။ဒီလိုရှာဖွေတဲ့နေရာမှာလည်းမခက်ခဲလာပါဘူး။ဂရုအထီးကောင်ရဲ့ချက်အထံမှာတင်းပြတ်မွေးချိုင်တဲ့ဂရုမွေးအိတ်တွေရာရှိနေတယ်။ဂရုအမကအဲ့ဒီဂရုအိမ်မှထွက်နေအမွေရနံ့တွေကိုအနံ့ခံပြီးတော့တွေ့အောင်ရှာနိုင်ခြင်းဖြစ်ပြီးတယ်။အဲ့ဒီအမွေရနံ့တွေကလူတွေအတွက်အသုံးဝင်တဲ့ရနံ့မျိုးဖြစ်တော့လေ။တရိတ်ဆန်တွေအတွက်ကအစိမ့်ရနံ့မျိုးဖြစ်ပြီးတယ်။အဲ့ဒီရနံ့ကိုရှုမိပဲဆိုပါကတော်ခွေတွေဝင်ကလေးတွေပြီးမူးမေပြီးတော့လဲကျသွားကြတာ။အသက်မတည်သေးတော့လေတော်တော်ကြာအောင်လို့မင်းနေတတ်ကြတယ်။ကြာကဂရုကောင်မူမိပြီးဆိုပါကအသားကိုစားတော့လေဂရုမွေးအိတ်ရှိနေတဲ့နေရာတစ်ဝိုက်ကိုခြံထားခဲ့ပြီးလို့တယ်။ဂရုအထီးကောင်ရဲ့အမီးမှာအတူလေးပင်ဖြစ်ပြီးတယ်။နုံညံပြီးတော့နိုသေးကဲတို့အပေါက်လေးတွေပါကအဲရီယာပင်တုတ်ရီထွက်တယ်။ဂရိုမကနောက်ကနေလိုက်ပြီးအဲရီအမီငုတ်ကလေးကိုပါဇက်နဲ့ဆုပ်ယူခြင်းဖြစ်ပြီးတယ်။ဂရိုလို့ဆိုတော့လေအမကောင်ထက်ဂရိုမွေးအိတ်ပါတဲ့ဂရိုအထိကတန်မိုးပို့ပြီးတော့ရတာ။ဂရိုမွေးအိတ်ကတန်မိုးကြည့်တဲ့အတွက်ကြောင့်သာဖြစ်ပြီးတယ်။ဒေသခံတွေကဂရိုအိမ်မဂရိုမွေးနဲ့ဂရိုစီတွေကိုစေဘဝင်ပစ္စည်းဖြစ်နေနေအမျိုးမျိုးနဲ့အသုံးပြုကြခြင်းဖြစ်ပြီးတယ်။စေဘဝင်ပြီးတော့တံမိုးကြီးတဲ့ဂရိုးစီဂရိုးမုံဂရိုးမွေနှစ်တာကေရီယာဆိုရင်တော့ဂရိုးအထီးကောင်ရဲ့ချက်အထက်မှာအိတ်ငယ်လေးနဲ့ရှင်နေတာအဲရီချက်အိတ်ကလေးငယ်မှာနေညိုရောင်အစင်းရှိတဲ့ဂရိုးမွေနဲ့နန်းတာကေရီရှင်နေတယ်အနန်းကမှွေးပြီးတော့အနန်းပြင်းတဲ့အတွက်ကြောင့်
တော့ခွေစားတဲ့ဒေါက်တရိတ်ဆန်နေပြီဂရုကောင်နာမကန်နိုင်ကြပါစေအနာကတဲ့အတွက်အဲ့ဒီအမွေးနှံကိုရှုံးမိပြီးဆိုပါကငိုလဲကြသွားကြတော့တာဒါကြောင့်ဂရုကောင်ကိုတွေ့ပါကဖမ်းမှုအတားထားအနာမရောက်ခင်ပါပြီအဝေးရနေထွက်ပြေးကြတော့တယ်ကြာခဲ့တော့တတ်သွားကြပြီကဂရုထိကောင်ကိုဖမ်းမိနေဂရုအမကောင်ကိုသာဖမ်းဆီးတက်ဖြတ်ကစားတော့ကြလိတော့တယ်ဂရုအမကောင်မှာမွေးရနေထွက်တဲ့နေတဲ့အနဲ့အိတ်တွေမရ
ကျွန်တော်တို့ရဲ့ဝမ်ပိုက်တစ်ခုစာကိုမစားဘဲနဲ့ခြံထားခဲ့ကြတယ်။တန်ကောင်းတဲ့တောင်တသမာတစ်ချို့မှာစားမစားဘဲနဲ့ခြံထားခဲ့ကြတယ်။ဂရုမှုအိတ်ကိုအပင်ပန်းခံပြီးတော့ရှာစရာမလိုဘဲနဲ့ရတတ်ကြတော့တယ်။ဂရုချက်အိတ်ကိုအချောက်လမ်းမဲဆိုပါကအကောင်ရွယ်စားလိုက်တကြတာအနီးငါးချက်တာလောက်ထိရကြတာ။ဂရုကအစီအိုလေးစေးဖက်ဝင်ဖြစ်နေအတုံပြူကြတယ်။ရောဝမ်ပါတာနဲ့မန်ညံလက်ဆို
ကျွန်တော်တို့ကတော့ဒီနေ့ကိုအားလုံးပဲမင်္ဂလာပါထောင်လွှဲတန်ဆာသားကိုတုံးရလေးရာကနေ၅၀၀တထောင်တိပေးပြီးတော့ဝယ်ယူကြတယ်အဲဒီကာလမှာရွှေတစ်ချက်ဝယ်ယူမယ်ဆိုတာကတရာတရာ၅၀ချက်ပို့ပြီးတော့မပေးရဘူးဗျာဂရုမွေးတံမိုးဘယ်လောက်ကြီးတယ်လဲဆိုတာသိနိုင်ပါတယ် ကရုမွေးကိုနိုင်ငံသားကုမ္ပဏီတွေကရှင်မွေးပြုလုပ်ရမှာအသုံးပြုကြရာဂရုမွေးတံမိုးဘယ်လောက်ကြီးတယ်လဲဆိုတာသိနိုင်ပါတယ်ဂရုမွေးကိုနိုင်ငံသားကုမ္ပဏီတွေကရှင်မွေးပြုလုပ်ရမှာအသုံးပြုကြရာဂရုမွေးမိတ်ကိုအင်ငယ်လေးတွေနဲ့ထည့်ပြီးအထုပ်လေးတွေထုတ်ကစောင့်ထားခြင်းလေမင်းမှာကျိုးနဲ့ဆွဲထားခြင်းပြုမယ်ဆိုပါကလူများချစ်ခင်နှစ်သက်ခြင်းနတ်များချစ်ခင်နှစ်သက်ကြရပြီးမကောင်းဆိုးရတ
Jawazi. Brother, she get it soon now. Groom on a name at Tabaga, Tatango and Piazza Saint Marie. Tata me losing Tare in our day and Mutamiri Riga. Groom with Ego living my sweet high on Evan Long Lau Barry. Together, Tata me a loose she is so ye. Groom with Ego, woo my tabby yabby. A cane my women tabine, a camping or tota jalide. A new Dariga, Groom Wiggle, a talkanga. Gao Piene at Don Buzaya. Nakaite, Lipiate, good at 10 days. Taylor Dete, Ling and Piatene. Gong on Kong Gai, Sari Yoga with an Arab Jagabi, Gamoswa is a Niza Pidore. A look at the door, Tamoti de Kuruganga, she gave a pony day, beat a down to Tom Yene, she gave a mother, an imiani be, Takata Limada, down to Bago, Sella de Ya, Pansia Bua Kakelavari, the two Wayamoso de Riga, Widanga Dagao, Saint Nanga Simye, Telo Biopiro, Kakere Kurushari, a local Melope, Dizare, Kantami at Mateune, Shibri Shari, a lodio da Lolo Dalide. We down Sura, Garusha Jamesian Navy, Saint Ansuraga, Same, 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 Shanam with a bamunigo, bobby on tide. A to the pier, Shanam with a Sanago banrigo, bobby on that day. Sanagoing up, Yamanang and Bama, they be on Mamiabadi. Yamanang and name it and tis any day. India, Dibanang and Bama, bobby on body. Sanago bam points in Yalavi, so ye, Kagaburasi down the Zoma Nizari, Kurugania, every day diety, Doyaga, bam went Shazali Dore. Sanago point a yadi go miss Roma, Yamanang and Bago, Yanali Shizara. Takati Yale, Bamu song Polari, Himuena down any bogobi, Tayali Shizanori, Kurugango Shara Maludoli, Thuruyananga, Latinly out, Toto Wimabi Yanani, Deban Tatame Suine, Muidi, De Dine Kunanga, Muinilia, Musuriga, Erianango, Lidema and then can be Tiakanga Lady Shizari, Dizanaro, Daniama, Liwaswa, sounds like Biro, Picap, Pansi Tali Shividori. Now waiting Ozoro, Nimano Nigoma, Nayetan Yet down Zotaniago Yanni Talibi. Every niaga, down zoe and yes only a lip chinny be, we own dorine, down the lap in Rishini Zara, down the lap by an anga mabian dolly, then then line muibidi, Tabi, she gave your zari a timuma, Tatayan and dene, muide bamus on ule shizabia, every niago, gururi layali shizari, the roni guma, balare sasane jirigo sadabi, the bend of me tema when I lay down. Dongema, Layanga Tralabi Piedoli, Nenriga Gasi Babin Taridra, Lago Mia Vene, Leon Pioboda, Dong Yen Bienbogo Sentani Lori, Dong Yen Bienboma, Nenri Pony the Lu, the Benaya Abobani Yari Mali, Nenri Adenida, Lanti Me Subaga, Dagalo, Sabin Puni Luzidia Tiniane Dubidi,
အဲ့ဒီနေရာတဝိုင်းမှာတောင်ပေါ်မှာပွင့်တဲ့ပန်းခဲတချို့ရှိတဲ့အတွက်ပန်းရံနဲ့တွေရလင်းနဲ့တူရောနှောပြီးတော့ပန်လာပြီ။ဒီလိုလာတာတွေချေဒီလိုနှင်းကြတဲ့ချေဒီလိုပန်းတွေပွင့်ပြီးတော့ရန်နံတင်းနေတဲ့နေရာမျိုးကိုအမွေရန်နံကိုစားတဲ့ဂရုတွေကလာရောက်လို့ရှိပါတယ်။နေမောင်နဲ့ရေမောင်တို့နှစ်ယောက်စလုံးကိုပေါ်မှာတော့ဝင်းတရီတွေနဲ့ချုပ်ထားတဲ့အင်ဂျီတွေနဲ့ဘောင်းမီတွေပြင်ဥ
ตัวนี้สั่งจับปากกาอันเอาไปแล้วเว็บปากกาเมียวไปแล้วยาปากกาจังไปลงมาทำไม่เข้าไปละโอเคอะไรส่วนใหญ่เมียวปากกาในเลยเชื่อมั่งไม่เลยจ้าเชื่อมั่งเฮียเบปากกาใจเนียเลยเชื่อมั่งอ่ะแต่เป็นในเรื่องนี้เราจะใช้แรงจีบีออกมาแล้วยูทูบยาเลยหัวปากกาใจเนียอะไรเบปเลยเชื่อเปล่าอันเอาเปล่าก้าวเงี้ยวมีอะไรเบปมันไม่ติวเลยหัวก้าวเงี้ยมาลาทรานีรอเลี้ยงเอาปูมีอะไรอะไรเชื่อเปล่าตัวนี้สั่งจับปากกาอันเอาไปแล้วเว็บปากกาเมียวไปแ
ตัวเองรู้ไล่เอามาชิวส่วนเยอะไปรู้ที่ไหนมาเลยตัวเป็นอยู่จีบอสาวยาดีมาชาดีเลียเหนียวกันนี่ได้ดอกตัวเป็นนี่แอบพิการจังบ้ากูกันนี่เลยมวยยาดีมาต้องเลยได้ดอกเหนียวพักกูเด็ดพิการกันอยู่นี่ละทารุติธาเมทามาจังโมมาเว็บพิพิจอร์เรมาเว็บพิพิเมียนยาสิมเลยรอมาไปเลยโอเคมาทามาเมงารุยาบัวเรียเชนีปีเดียดได้เทโลนิยามาลานิยาราสุร ตัวมีอะไรหรือจังมาเสียเสียมาในปีนี้ตั้งไว้ไม่ยาวเลยเข้าไปเปล่าทำไมไม่อ้างเงี้ยเสียเราไม่ชีบเอากว่าจังมาปีนี้ไม่ตั้งยาหรอกแล้วก็ตั้งปีเดียวตัวบ้าว่าตั้งเงี้ยสายอยู่ตั้งยาหรอบ่จังมาตั้งยาละก็อาจจะปีนี้ยาตัวลูกแล้วก็ตัวบ้าว่าตั้งปีนี้ยาเลยเชื่อมั้งก็เสียเงินซะส่วนเนี่ยน่าทางในลีดอเลยหรือว่ามาอาจจะปีนี้จะมาโมอาจจะปีนี้จะคู่กูจวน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 น่าเลยจะมีเอาไม่สวยเนาะอาจจะมัวจังลูลูยาบาร์เลย ฉันเอาโจ้ซาไปอยู่ตึกอยู่ว่าไหมไม่เอาไม่อยากจะช้าจังโมบุกรู้หรือยังนั่นแค่กางโน่งารู้ว่าลีเดนเป็นหมายย่องนี่มาสู่ลงมีดาวะกางนี้เปลี่ยนลีดอเลยยันเอาไปเชิงงูยาวดอกจังโมมาจะวิ่งสนาเลยตัดวาระกางโน่แล้วไปดอมยันเอ็ดว่ามีมังงะลีเดนยังกูเต็มใจทำอะไรดอเลยขณะจารอมันนี่มวยกูยังลาบีกระโดดโมเป็นเอ็ดที่ยังกางพี่นี่จะมาพิโอเป็นเอ็ดลบไปทำอะไรดอเลยจังที่ยังกางวารอริชยังสิวสันตัวลีดอเลยอากูมาพี่พูดละ เชื่อมั้งอาจารย์โจโจเนี่ยมีเยอะด้วยกางขาเปียอะไรดีพาพี่ลงมาเปียจ้าเลยมอสูสุระกรูเปียไม่ใช่กูทายสุ่ยกรูเวดุยังชาบิโอเปียอะไรแต่ถ้าตัดว่าดุยบิสุ่ยมาเปียยาวถ้าสีแกนลูกคอเร่มอสูอาสีจอบิสุ่ยสีพาวบิสุ่ยตากาวมียาเป็นเอ็นเดียเนตุยาจะดีกว่าเธอเปียนี่สิยันเอาไปงูยาวแล้วตองจอบบอกกันนี่แล้วถ้าตัดว่านักกางเซนอะไรกรูนักกางดาเปียบีเอที่จะกางอามาร์กางเปียดี อธิยาอากางตีบีโรอามากาอากางปูจีเกครูนักกางาเป็นเงี้ยนี่ชี้เนี่ยแบบกูลานี่เจมเชนีบีเป็นเงี้ยนี่มานุษย์ชี้เนี่ยเนี่ยเนี่ยมาวิลาวาจีดีเชนีมาใส่โลชาจีอากางส่งเชนีเป็นเชบีเดอัตตาจังมาเปลี่ยนเปลี่ยนมาช่วยแม่เนี่ยยิ่งตั้งส่วนในสังสัยในจาระครูนักกางาแต่งเงี้ยนักกูยังลาโรชัชเชมาซาตีเบอุกาวนี่กูมอเรียมาอันนั้นแค่นี้เลย นี่มันว่าเลี้ยงกูยังนี่เยอะจังเลยตัวอย่างนั่งงูมีอะไรตัวเลยกระโดดนักกางทางงานนี่เต็มใจในยานงูรอเลี้ยงกันในยานในปีนอเลยอาจารย์จารุมาใส่ชาเลชาเพียตัวหันนี่นักกางสลงเป้ามุ่งในกูซาดาวจารุเลยดีเช่นนี้ก็นักกางส่งเช่นนี้เพียบียามีมังงะกรูมุ่งในยานในเนี่ยชี้กางกูเปลี่ยนเลยเลี้ยงยูคดีแต่มีอาเพียหลานในอาจารย์กูจารุกรูกางงานนี่กูตีเยอะด้วยนี่อามาทับยี่ยันโจซาดาวเลยมีอาที่ปีนอเส้นเว้นตัวบีบี ยาเรนที่มาจะทาเรตันสูจมาอาศัยป่าตัวเลยครูว่าเฉเฉมตีบีแต่ชาตรีสังหุดาเอริมยาเซทีเมสุวากะวูวิมตีนายเมเนเลจ่าตัวนายนี้ครูกล่าวงะยีบยาเนอตาชาเรมาอาศัยกูที่นายเนอสีชีเรด้วยตัวเซทเฉเฉมเพียเพเนบีนายเจมเพียบีเลยแกที่ตัวบีไล่ใจยาวเป็นยาวไล่มาเลยเชื่อมางะจะวิจารณ์เนบีเลยครูว่ามียาเซทีลูกยี่เล่ามาตีเป็นชาเกเรเอริตีนายยาบิสุยแต่ชาตรีวารียาตุนามะกังวันจารอเลย ทำไมแม่ตีนางงมุ่นนี่หรอมุ่งสู้อีกด้วยไล่ผู้เล่นยาไปตลอดเช่นนี้บอกว่าทะเลพิษสกัดนี่ก็เนี่ยทะเลจีสวาทาไปยังไล่ใจยาแต่เนี่ยก็ยาวดอกหมอแปมูจ้าเทชูเบตเบงก็มีการยันนี่เด็กครูกางก็เปลี่ยนดูยาไปรอเลยตัวต่อชัดเจนอนามตัวเวนตีบาจีน่าจะเห็นตัวอยู่ตัวแดนเนี่ยเปลี่ยนไปเลยเอาไว้จีก็ไล่ยาไปเลยยงน้องเมย์อาจารย์เจ้าเชนีจีต่อเลยมาทุรมาแต่เพียบเจเจนโตตัวจาระครูกางงมาปีนายโนบ้าแต่เป็นจีก็มีเตี้ยสู
နေမောင်တို့မိသားစုဘာတော့တောင်မော်တက်သွားတဲ့ညီကိုနှစ်ယောက်အတွက်စိတ်မဖြောင့်မနေဖြစ်နေကြတယ်။နေမောင်နဲ့ယေမောင်တို့နှစ်ယောက်အင်ကိုပြောင်းလာတော့မှတက်ပြင်းချနိုင်ကြတာ။ဒါပြင်ကလူတို့ကောင်မှရလာတာမြင်တော့ဝမ်းသာနေကြပြီ။ရှေမောင်ကသူ့အနေနဲ့တောင်မော်ကိုပထမဆုံးလိုက်ခွင့်ရတဲ့ခါမှာပဲဝါရဲမုတ်ဆိုးကြီးတွေပြန်ရဖို့အတွက်မလွယ်ကူတဲ့ကလူတို့ကောင်ရလာတဲ့အတွက်သူတွေးကြောင်ကြရတ
เจ้าดีอมีเนาะอุบาเชนเนี่ยโดนเจมีโรมาเนี่ยสว่างเอาหมูเชนีบีวันนี้วันตาเล็บเชนีจ่าเลยเชื่อมั้งอ่ะคุณรอจะนอนอะไรตัวเนี่ยเข้ามากระดูกยาเจ้าดีบ้างยาลากีบีมาละไอ้ลุงพี่เอาตัวเลยพี่เอาเนี่ยเดี๋ยวมุยานเนี่ยคงอยู่ในเดี๋ยวมุยานเชนีเลยอุบาเชงอ่ะพระมียาเจ้ากูก้าวอยู่บีเตเตช้าช้าจีเนี่ยบีโรมาพี่เอาเลยอืมเมนูยาลายเจ้าดีเอจ้ามัวมันได้ลาบีอุกวยนี่มั้งอ่ะเขาเนี่ยพี่อะไรโดนเข้าใจพี่
ကျွန်တော်ညီကွာအဲ့မှာဘာမှအမမလုံးမရောက်တတိထားပြီးတော့ကိုလိုချင်တာပဲရှာပွေခဲ့ကြတာပါအရိကာတော့ကျင်မရပါဝင်ပြောလီတော့တယ်ငါသားနှစ်ယောက်ကမကောင်းတာဘာမှမလုပ်ကြတာဆိုတော့တောဆောင်နဲ့တောင်ဆောင်နဲ့တူရာဆောင်ရှာကူညီပေးလို့ဒါအခုလိုဘေးအနေနဲ့ကင်းကြတာဖြစ်မှာပေါ့အရိကာနေမောင်ကမိခင်နဲ့ဖခင်တို့ကိုပြောလီတော့တယ်အဖေနဲ့မျိုးပြောပြရစီဦးဒီကြောက်တူရောက်မယ်ဆိုရင်ငွေတော်တော်ရမှာဆိ
တခြားနေနာရွာတွေမှာရောဗုဒ္ဓဘာသာဖုံးကြီးကြောင်မှမရှိတာဘယ်မှာဝေပေးမလဲကွယ်ကျွန်တော်နေတဲ့ရွာရဲ့မြောက်ဘက်ကိုဒီကနေသွားမယ်ဆိုရင်တိတ်မဝေးဘူးအဲ့ဒီမှာတိဘတ်ဖုံးကြီးကြောင်ရှိတယ်အဲ့ဒီမှာသွားဝေပေးရင်ရမယ်လို့ထင်တယ်ဒါမှမဟုတ်ကချင်ပြည်နယ်ဘက်ဒီမှာလည်းဗုဒ္ဓဘာသာဖုံးကြီးကြောင်တွေရှိတယ်လေနေမောင်ကအာထက်တရောပြောပြနေတော့တယ်ကချင်ပြည်နယ်ဘက်ကတော့သွားလာတာခက်ပါတယ်ကွယ်မင်းပြောတဲ့တိဘတ်ဖုံးကြီးကြောင်သွားတာပိုးပြီးတော့လွယ်မယ်ထင်တယ်ဒါပေမဲ့တခါမှမရဘူးကြတော့ဘယ်လိုလုပ်ကြမလဲဒါမှခက်ပါဘူးဒီရက်ဒီမှာတိဘက်ဘုံကြီးကြောင့်ဘလို့ရအောင်သွားရမယ်။ဒီဘာနေဘလာဝေးတယ်ဆိုတာကျွန်တော်စုံစမ်းပြပါမယ်။ဒီလိုပြောဆိုတိုင်မင်းကကြောက်တွေကိုတင်ထားကြပြီးဂရုကောင်ကိုဖျက်ကြလိတော့တယ်။ဥစွာခြားထက်မှရှိတဲ့ဂရုမွေအိတ်ကိုထိခိုက်မှုမရှိစေရန်အတွက်ဂရုဆိုင်ပြီးတော့ဖျက်ယူကြတော့တာ။ပြီးတော့မှတရေချက်ကိုလည်းပြည့်စည်မရှိစေရန်ဂရုတက်ဆိုင်ခွာယူကြလိတယ်။နောက်တော့အသားနဲ့တရေချက်ကြားထဲမှရှိတဲ့အစီတွေကိုယူတယ်။အဲ့ဒီအစီတွေကိုချက်မဲဆိုပါကတံမိုးကြီးတဲ့ဂရုစီကိုရပါတယ်။ကရိုးတကောင်လုံးမှာစေးပတ်မမွေနဲ့အရာမရှိပါစေ။ဒီနောက်ညီမောင်ကအသားရဲတချို့ကိုယူရွာရဲကိုထွန်လာခဲ့တော့တာ။စောတီနဲ့ငမဲအောင်တို့နေတဲ့အိမ်ကိုရောက်တော့အသားတရဲကိုဝင်ပေးလိုက်တော့တယ်။စောတီနဲ့ငမဲအောင်တို့မှာညီမောင်နဲ့ညီကိုကဲတို့ခင်မဲကြတဲ့သူတွေဖြစ်ကြပြီးတောင်းမမသွားကြသေးတဲ့အတွက်နှစ်ယောက်စလုံးနဲ့တွေ့ရပြီးတော့တယ်။ညီမောင်ဘာသာလဲကွ။ကရိုးရလာလို့မင်းတို့စားဖို့လာပေးတာလေ။ဒီစကားကြတော့နှစ်ယောက်စလုံးကအံ့ဩသွားကြတော့တယ်။တဲဟုတ်ပါလားကွ။မင်းဘယ်သူနဲ့တောင်းမသွားတာလဲ။ရင်မောင်နဲ့တွားတာလေရင်မောင်တော့အောင်အကူနေရပြီပဲတထက်မင်းနဲ့တွေ့တော့ပြောရအောင်မေဒလုံစောထီရပြောလိုက်တော့နောက်တစ်ပတ်မှာပင်လေကန်းချီဖက်မှာပူဇော်ပွဲတစ်ခုရှိတယ်ငါတို့တွားရင်မင်းကိုလာခေါ်မယ်လေဘာပူဇော်ပွဲတော့ကာလီနတ်ဖျားမအောင်ပူဇော်ကြတာအဲ့ဒီပွဲမှာကိုကုတ်ကိုတက်ပြီးနတ်ဖျားမအောင်ပူဇော်တာရှိတယ်မင်းလိုက်မယ်မဟုတ်လားအတွေ့အကြုံရအောင်လိုက်ခဲ့ပါမေအေးအဲ့ဒီရက်ကိုရောက်ပြီဆိုရင်ငါတို့မင်းကိုလာခေါ်ကြမယ်နော်ဒလုံပြောလိုက်တယ်နေမောင်ကကြံနေတဲ့အသားတရဲကိုယူရွာရဲကိုထွက်ခဲ့တော့တယ်ရွာလူကြီးချန္ဒရာနဲ့အိမ်ကိုလာခြင်းဖြစ်ပြီးတယ်။အဲ့ဒီအိမ်ကိုရောက်တော့ကျန်ဆိုင်နဲ့တွေ့တဲ့အတွက်ယူလာတဲ့အသားတွေကိုပေးလိုက်တယ်။နင်တို့တောင်ပေါ်ကပြန်ဆန်းလာတာလား။ဟုတ်တယ်။ကရိုးတကောင်ရလာလို့နင်တို့စားဖို့လာပေးရလေ။ကျန်ဆာရီကအသားတွေကိုယူရင်းနဲ့အကဲခတ်သလိုတစ်ချက်ကြည့်လိုက်တော့တယ်။တောင်ပေါ်တက်ခန်နေလမ်းမှာတွေ့စဉ်ကနေမောင်ပြောထားတဲ့စကားကိုပြန်ပြီးတော့တရိယာနေဟန်ရှိပေးတယ်။ကရိုးကောင်ရလာပြီဆိုရင်နင်ကလိုချင်တာပေးမှာလား။ဒါလို့ပြောထားတဲ့စကားမျိုးဖြစ်ပြီးတယ်။ကရိုးကောင်ကိုတကယ်ရခဲ့ပြီးနေမောင်ကကျန်စာရီရဲ့အမူအရာကိုကြည့်ပြီးတော့သဘောပေါက်တဲ့အတွက်တစ်ချက်ပြုံးလိုက်တော့တယ်။ဒီနောက်အိတ်ထဲမှထည့်ယူလာတဲ့နေလာကြောက်ကိုပေးလိုက်တယ်။ဒါကပါလေနေလာကြောက်ပါနင့်ကိုလက်ဆောင်ပေးတာ။ကျန်စာရီကကြောက်ကိုလှမ်းယူပြီးတော့ကြည်လေတယ်။လှလိုက်တာဟဲ့နင်ဘေးကရလာတာလေ။နေရတောင်ပေါ်ကရလာတာလေနင်သဘောကျရဲ့လား။သဘောကျတယ်။ငါကုလေဘေးမှာဆွဲထားတဲ့ကြောက်ကတိတ်မလာဘူး။ဒီကြောက်ကိုပြောင်းပြီးတော့ဆွဲရမယ်။နေမောင်ကကောင်းကြီးပြလိုက်တော့တယ်။နေတာမမတက်ခင်ကဂရုကောင်ရလာတယ်လီလိုချင်နေပေးမယ်လို့ပြောသွားတယ်အခုဂရုရခဲ့အောင်မကအောင်တော့နေလာကြောက်ပါလက်ဆောင်ပေးပြီးတော့ဗာပြောပါလေနေမောင်ကသူ့မကိုကြည့်ပြီးတော့ပြုံးနေတာဒီခါကျန်စာရီကဆက်ပြောပြန်နေနေတခြားလိုချင်တာတောင်းမယ်ဆိုရင်တော့ငါပေးနိုင်ပေးလိမ့်မယ်ငါချစ်ကိုတောင်းမယ်ဆိုရင်တော့မရအောင်တော့ဘလို့ဖြစ်လို့လဲငါမှချစ်သူရှိတယ်ငါလည်းမတောင်းပါဘူးဟာအခုလိုလာပေးတာစေတနာနဲ့လာပေးတာပါ
အခုရေးပြန်လို့ကျွန်တော်လာပြီးတာမဟုတ်ပါဘူး။ငါပြန်တော့မယ်။ဒီမောင်ကကျွန်တော်ပြောစုကခြံထဲကနေပြန်ထွက်သွားလိုက်တော့စင်စာရီမှာတအံ့တော့ဖြစ်ခြံရီးခဲ့ပေးလိတော့တယ်။နောက်တော့အိနေကိုပြန်ဝင်လာပြီးအသားရဲကိုမိဖို့ဆောင်ဘက်ကိုပေးပြီးတော့အိမ်မောက်ကိုတက်လာပြီ။အိမ်ပေါ်မှာခြံထရာနဲ့တော်မာရီတို့ရှိနေကြလိမ့်တယ်။ခြံထရာကအတန်60ကျော်ရွယ်ခန့်ရှိနေပြီးရွာကိုအုပ်ချုပ်နေသူလူကြီးတယ
ကတို့ရလာလို့အသာတရလာပေးရင်တောင်မွားရလာတဲ့ကြောက်ကိုပေးသွားတာလေစင်စာရီယာသူ့ရဲ့လက်ထဲကအယောင်လက်နေရဲ့နီလာကြောက်ကိုမြင်တော့ချန္ဒရာကစိတ်ဝင်စားတဲ့အတွက်ယူကြည့်ပြီးတော့မေးလိုက်တယ်။ဒါကိုဘေးကရလာတယ်လို့ပြောတာလေ။နေရက်တောင်မွားရလာတယ်လို့ပြောသွားတာပဲလေ။ဟမ်ဒီစကားကြောင့်ချန္ဒရာမှာအံ့အားသင့်သွားရရှိပြီးတယ်။ဘာလို့လဲဖေရဲ့ဒီလိုစင်စာရီကမေးလိုက်တော့တယ်။နေရက်တောင်ကကျန်းနေနောက်ပြီးတော့မိတောင်ဟောင်းတစ်လုံးပဲအချိန်မေးပေါက်နိုင်တယ်လေ။ဒီတောင်မှာဒီလိုတန်မှုရှိတဲ့ကြောက်တွေအများကြီးရှိတဲ့တွင်စီတွင်ရှိတယ်လို့လေငါသတင်းကြားမိတယ်ဒါပေမဲ့ဘယ်သူမှမသွားဝင်ကြဘူးဘာဖြစ်လို့လဲဖေရဲ့မကောင်းဆိုးဝါးနဲ့တွေရှိရဲ့လို့ပြောကြတယ်မကြသေးခင်ကကညင်တော်ရွာလူ၃ယောက်တောင်ပေါ်ရောက်တော့အဲ့ဒီယန္တနာတွင်စီကိုတွေ့ခဲ့ကြရလေသူတို့ကဖះရုပ်ထုလုပ်ဖို့အတွက်ကြောက်တုံးသွားရှာတာလို့ပြောတယ်ကညင်တော်ရွာကမက်စီတီတို့နေတဲ့ရွာမဟုတ်လားဒေါ်မာရီကမေးတဲ့အတွက်ကျန်စာရီကမသိမသာကောင်းကြီးပြလိုက်တာမက်စတီမှာတခြားမဟုတ်ဘူးကျန်စာရီရဲ့ချစ်သူသားဖြစ်ပြီးတယ်သူတို့ကြောက်တွင်းကိုတွေ့တော့ကြောက်တွေအများကြီးရခဲ့ကြသလားမရဘူးနောက်တစ်ခေါက်သွားရှာတော့မတွေ့ရတော့လို့ပြောတယ်အဲ့လိုပြောတန်ကြတာပဲလေသူတို့တရတယောက်ကိုတော့တောင်ပေါ်မှာပျောက်သွားတာပြန်မတွေ့တော့လို့ပြောတယ်နေမောင်ကဒီနီလာကြောက်ကိုတော့မှလက်ဆောင်ပေးလိုက်တာဆိုတော့သူ့စီမှာကြောက်တွေအများကြီးရလာလို့သာပေးတာဖြစ်လိမ့်မယ်သူကြောက်တွင်းကြီးတွေ့ခဲ့တာများလားဒေါ်မာရီကသူ့ရဲ့ယူဆချက်ကိုပြောနေတော့တယ်ဒေါ်မာရီစကားကိုကြားတော့ချန်ဒရာကခေါင်းကြီးပြန်လိုက်တယ်ဖြစ်နိုင်စရာတော့ရှိတာပေါ့ဒေကာဒေါ်မာရီကတမိဖြစ်သူကိုပြောလေတယ်ကျန်စာရီနေမောင်ကနေကိုသဘောကျနေပုံရတယ်ဒီတော့နောက်တစ်ခါသူနဲ့တွေ့ပြီဆိုရင်ဥပေတံမြင်နဲ့ဒီเจ้าနေကိုသိရအောင်မေးကြည့်ဒီလိုပြောတော့ကျန်စာရီကခေါင်းငိတ်ပြပြီးတော့နေရာမှပြန်ထွားသွားလိတော့တယ်အရိခါကြမှာဒေါ်မာရီကချန္ဒရာကိုမေးလေတယ်ချန္ဒရာနေရတမော်ကယရနာရီရှိတဲ့တွင်ကြီးเจ้าကိုရှင်လဲသိတယ်မလားသိတယ်ငါတို့ငငယ်တော့သွားရှာခဲ့ကြသေးတာပဲဒါပေမဲ့မတွေ့ခဲ့ပါဘူးနောက်တော့ငကားကောင်ကိုတွေ့ရတယ်ပြန်ပြေးခဲ့ရတယ်လေတကယ်လို့သာအဲ့ဒီရတနာတွင်းကြီးကိုတွေ့အောင်ရှာနိုင်မယ်ဆိုရင်ကျောက်တို့ချမ်းသာနိုင်တာပေါ့ဒီလိုနေရာမှာမနေဘဲနဲ့ဘင်္ဂလားဒေ့ရှ်ဘက်ကိုပြောင်းနေကြလို့လည်းရတာပဲလေတိုင်လန်စိတ်ကူးရမနေစမ်းပါနဲ့မာရီရဲ့ငါအသက်ကြီးနေပြီဘယ်လိုသွားနိုင်တော့မှလဲအဲ့လောက်လေစိတ်လျှော့မနေစမ်းပါနဲ့ရှင်မသွားနိုင်တော့လေရှင်သမီးရှိနေရပဲသူ့ကိုအားကိုးရမှာပေါ့ဟင်သူကမင်းကလေးဖြစ်နေရလေဘလို့လို့ပြီးတော့သွားနိုင်မှာလဲအတွေ့ရလေခြုံလိုက်တာသူ့ကိုဒီနေရာမျိုးတွေလှုပ်လို့တော့ဘယ်ရပါမလဲချန္ဒရာကတစ်ချက်ကြည့်လိုက်တော့တယ်သူကကညင်တော်ရွာကမက်စတီနဲ့အစဉ်ပြေးနေပုံရတယ်မက်စတီနဲ့တွေ့ရကဒီကြောင့်နေပြောပြပြီးတော့ခိုင်းမယ်ဆိုရင်ရောမရနိုင်ဘူးလားသူကကိုမိသားစုဝင်မှမဟုတ်သေးတာတကယ်လို့ကြောင့်မြေရနာတွေတွေ့မယ်ဆိုရင်အားလုံးသူယူသွားမှာပေါ့စိတ်ကူးကလည်းခြုံလိုက်တာကွာအိုးဒီတော့ဘယ်လိုလုပ်ချင်လို့လဲအခုလောလောဆယ်ဒီကြောင့်တည်ရနေမောင်ပဲရှိတာဆိုတော့ကျန်စားရီကိုပဲသူ့စီရအချက်လက်တွေတည်အောင်စူးစမ်းခိုင်းရမှာပေါ့ဒီလိုပြောဆိုတိုင်းမနေကြလေတော့တယ်တရမှာတော့နေမောင်တို့နေအိမ်ကိုကျန်စာရီရောက်လာတဲ့အတွက်နေမောင်မှာအံ့ဩသွားလိုက်တော့တယ်။သူမကတက်တော်တလောက်ပြင်ဆင်ပြီးကောင်းမွန်တဲ့အဝတ်စားတွေကိုဝတ်ဆင်လာတဲ့အတွက်ချောမောလာပါနေတာ။ကျန်စာရီရဲ့လက်ထဲမှာလေဟင်းကျိုက်တလုံးကပါလာပြီ။ကျန်စာရီပါလား။ဘေးကလှည့်လာတာလေ။ဒီလိုဝဲလာတာပါပဲလေ။ငါ့ဖေနဲ့မေကနေငါ့ကိုကြောက်လက်ဆောင်ပေးသွားတာမြင်တော့ဝမ်းသာနေကြတာ။ကျေးဇူးနဲ့တင်နေကြတာဟာ။ဒါကြောင့်အိမ်မှာစိတ်တိုင်းချက်လို့လာဖို့ခိုင်းတာနဲ့ငါနေတော့လာဖို့ပြရလေ။ကျေးဇူးတင်ပါတယ်ဟာ။နေမောင်ကကျန်စာရီပေးတဲ့ဟင်းကျိုက်ကိုတနေရာမှာချထားကကျန်စာရီကိုကိုပြက်ပေါ်မှာထိုင်ခိုင်းလိုက်တော့တယ်။အရိခါကြမှာကျန်စာရီကပြောလိတယ်။ဟိုတနေ့ကနင်းပြတ်သွားတော့မှငါစမ်းစားနေတာဟာတကယ်လို့ကတို့ရလာပြီဆိုရင်ငါ့ကိုပြောမယ့်စကားဘာစကားလဲဆိုတာစိတ်ထဲကနေသိချင်နေရလေ။တကယ်လို့ငါပြောမယ့်စကားကချက်စကားချိန်စကားပြောမယ်ဆိုရင်ရောနေရာစမ်းစားပေးမှာမလို့လား။နေမောင်ကတစ်ချက်ပြုံးပြီးတော့မေးလိုက်တော့ဒါတော့နေဘက်ကတကယ်ပြောလာမယ်ဆိုရင်စမ်းစားပေးရမှာပေါ့။တစ်ချက်နေမှာချက်သူရှိရဲဆိုဒီစကားတကယ်ပြောတာမဟုတ်ပါဘူးဟာနေတခုခုပြောလာမှာဆိုတာနဲ့ကာကွယ်ပြီးတော့ပြောလိုက်တာပါဒီစကားကြတော့နေမောင်ကစင်စာရီညနာကိုအကဲခတ်တယ်လို့ကြည့်သဘောကျစွာရှင်းလိုက်တယ်ဘာရှင်းရလဲစင်စာရီကမလုံမလဲမှုရနဲ့မေးလိုက်တော့နေကချက်ချင်းမျက်တောင်အတူလုံလို့ရမယ်လို့များထင်နေရလားနေကဒီစကားတွေပြောနေပြီမဲ့နေ့မျက်လုံးထဲမှာငါ့ကိုစိတ်ဝင်စားနေတာချက်ကဲနှစ်တက်နေတာအဲ့ဒါမျိုးတွေငါမတွေ့ဘူးလေတစ်စက်လေးမှကိုမတွေ့ရဘူးအဲ့ဒါဘာကြောင့်လဲဆိုတော့နေ့ရက်ထဲမှာရှိတဲ့ချက်ချင်းမြတ်တာတွေကနေ့ချက်သူကိုပေးထားပြီးတာဖြစ်နေလို့ပဲပေါ့အ
အဲ့ဒီစကားကြတော့ကျန်စာရီကဘာမှထွေထွေထူးထူးပြန်မပြောတော့ဘဲနဲ့ခေါင်းငုံသွားလိုက်တော့တယ်။ငါ့ကိုဒလူလာပြီးလှည့်စားတော့ငါစိတ်မဆိုးပါဘူး။နင့်ကိုခွင့်လွှတ်ပေးပါရစေ။နင်ကဆရာဘာသိချင်လို့လဲ။ငါ့ဖေကနင်ကအပေးတဲ့နီလာကြောက်ကိုနင်ဖေနေရရလာတယ်ဆိုတာသိချင်နေရလေ။နေမောင်ကကျန်စာရီကိုကြည့်တော့သူ့ပေးတဲ့နီလာကြောက်ကိုလက်ဘင်းမှာဆွဲထားတာကိုတွေ့ရတယ်။ဒီကြောက်ကနရဲတောင်ပေါ်ကရလာတာပါ။ငကောပွတွင်းနေနာကိုရောက်တော့ချော်ရီချွတ်ရီတွေကနေတွေ့လို့ကောက်ယူလာခဲ့တာလေ။နေဒီကြောက်ပြင်တခြားကြောက်တွေလည်းရခဲ့သေးတယ်မလားမများပါဘူးတစ်လုံးနှလုံးပါပဲရွှေရည်တွေကပူတော့မဆင်းနိုင်ဘူးရွှေရည်ပူတော့ခံလို့ဆဲရှာတော့လေနောက်ထပ်တွေ့ရမှာပေါ့တထက်နေရတောင်ပေါ်မှာကြောက်မြေရနာတွေအများကြီးရှိတဲ့ကြောက်တွင်းကြီးတတွင်းရှိရလို့ဖေတို့ကပြောနေကြတယ်ဒါပေမဲ့တက်ရှာမယ်ဆိုရင်လည်းဘယ်သူမှမတွေ့ရဘူးတဲ့အဲ့ဒါကိုနေရောတွေ့ခဲ့သေးလားယင်ဂျင်စာရီရဲ့တခြားသူတွေတောင်ရှာလုံးမှမတွေ့တာငါလည်းဘယ်တွေ့ပါမလဲတကယ်လို့နောက်တစ်ခါတောင်ပေါ်ရောက်လို့ပြောင်းနေတဲ့ကြောက်တွင်းကြီးကိုတွေ့မယ်ဆိုရင်နေ့ကငါပြောပြပါမယ်အခုလိုချက်ဟန်ဆောင်ပြီးတော့မေးစရာမလိုပါဘူးဟာ။နေမောင်ကတံမှန်အနေနဲ့ပြောလိုက်တော့လေကျင်စာရီကအတော့ပင်မျက်စိမျက်နှာပြတ်သွားလိတော့တယ်။ငါနဲ့ကိုတောက်မှမာရီဟာ။ဒီအတွက်တော့တောက်မှန်စရာမလိုပါဘူး။ငါနားလေခွင့်လို့ပေးနိုင်ပါရဲ့။ကျင်စာရီကမျက်စိမျက်နှာမကောင်းစွာနဲ့ပြန်သွားလိတော့တယ်။နေမောင်ကတရွေ့ရွေ့ဝေးသွားတဲ့သူမကိုလှမ်းကြည့်ကတပြင်းတစ်ချက်ချလိုက်တော့တာ။ရှင်ထဲမှာရှိတဲ့အသေးနှလုံးကဖြစ်လာတဲ့ချက်ချင်းမြတ်တာဆိုတာဘတော်မှဟန်ဆောင်လို့မရဘူး။အတူလုံးလို့မရဘူးဆိုတာတနေ့ကျရင်လည်းသဘောပေါက်လာမှာပါဒီလိုခက်တိုးတိုးပဲရေရွလိုက်တော့တယ်ကဘာပေါ်မှာနေထိုင်ကြသူတွေအားလုံးအယောင်သွေးနဲ့ပုံမှန်တရံနေအမျိုးမျိုး꽌ပြားခြားနာမှုရှိကြပြီဒါလည်းနေထိုင်ကြီးပြင်ရအရက်ဒေတာကိုလိုက်ပြီးတော့꽌ပြားခြားနာကြခြင်းဖြစ်ပြီးလူမျိုးနဲ့ဓလေ့စရိုက်မတူသလိုယုံကြည်ကိုးကွယ်မှုနဲ့ပူဇော်ပါသခြင်းတွေရလည်းမတူညီကြပါပါစေတချို့လူမျိုးတွေမှာတာမန်သာရှိတော်လေတချို့လူမျိုးတွေကြတော့လျှော့ဝှက်စမ်းကြတဲ့ယုံကြည်မှုတွေရှိနေပြီးကြောက်စရာလည်းကောင်းပါတယ်အဲလိုကဲတို့ယုံကြည်မှုပြင်းထန်တဲ့အယူဝါဒကိုရေပူရအဖြစ်တိုတန်ဝါလာတို့ပင်အမိပေးထားတယ်။တချို့ကတရိစ္ဆာန်အမျိုးမျိုး၊နံအမျိုးမျိုး၊တက်ပင်ကြောက်တုံ၊ပရလောကသားတွေအပေါ်မှာယုံကြည်ဆွမ်းလန်းမှုရှိတာများပြီးတယ်။လူကနေကြားအတွင်ပြောင်းနိုင်တဲ့ထမန်းကြအယူဝါဒတွေမှာတိုတန်ဝါဒကနေစံတန်လာခြင်းဖြစ်ပြီးတယ်။ဒါကြောင့်ကဘာပေါ်မှာလူတိုင်းယုံကြည်ကိုးကွယ်ရဘာသာကြီးတွေပြင်တခြားမရေမတွက်နိုင်လောက်အောင်များပြားတဲ့ယုံကြည်ပူဇော်မှုတွေရှိခဲ့ကြခြင်းဖြစ်ပြီးတယ်။မြန်မာနိုင်ငံမှာလည်းနှံအမျိုးမျိုးတွေကိုယုံကြည်ကိုးကွယ်သူတွေရှိခဲ့ကြသလိုတခြားယုံကြည်ကိုးကွယ်မှုတွေလည်းရှိနေကြတယ်။နှံတွေထဲမှာလည်းကောင်းတဲ့နှံရှိသလိုလူ့ဘဝမှာကလေးကမကောင်းမှုလုပ်ခဲ့ကြတဲ့နှံတွေလည်းရှိကြပြီ။တေရီတရက်ထေရီတောက်ကြက်တိုက်သူတစ်ပါးသားမရပါမကြံဖျက်ဆီးတတ်ကြတဲ့သူတွေလည်းနှံဘဝကိုရောက်နေကယုံကြည်ပူဇော်သူတွေရှိကြပြီ။နှံဘဝမှာရောက်နေသလားအပင်ငယ်ရောက်နေသလားရှိလေသလားမရှိလေသလားတေးသေးချာချာမသိကြတော့လေပူဇော်ပွဲကျင်းပတဲ့သူတွေကနှစ်ဆင်မပြတ်ချင်းချင်းတဲကျင်ပါနေကြစေ။သွားသူတွေကလည်းသွားနေကြစေတာဖြစ်ပေတယ်။ဒါကယုံကြည်ရာကိုးကွယ်ရာနဲ့ပတ်သက်တဲ့အကြောင်းအရာတချို့သာဖြစ်ပေလိမ့်တော့တယ်။မြန်မာနိုင်ငံနဲ့နန္ဒမိတ်ချင်းထိစပ်နေတဲ့အိန္ဒိယနိုင်ငံမှာနေထိုင်ကြတဲ့သူတော်တော်များများမှာနတ်ဖျားယုံကြည်ကိုးကွယ်မှုတော်တော်ကိုများပေးတယ်။တချို့နတ်ဖျားမတွေကကောင်းချိုးပေးကြတယ်လို့တချို့ကြတော့ဆိုးချိုးပေးတတ်ကြပေတယ်။မကောင်းမှုကိုအများဆုံးပေးတဲ့နတ်ဖျားမတွေထဲမှာအမောင်များရဲ့မိခင်လို့တင်စားခေါ်ပေါ်ကြတဲ့ကာလီနတ်ဖျားမလည်းပါဝင်နေရှေးအောင်အိန္ဒိယတမန်အရာဆိုရင်တော့ကာလီနတ်ဖျားမှာရှိဗာတိဝနတ်မင်းရဲ့မိဖုရားဖြစ်တယ်လို့ရေးသားဖော်ပြကြတယ်။ရက်ဆက်ကြမ်းကြုတ်တဲ့နတ်ဖျားမတူဖြစ်ပေးတယ်။ဒါကြောင့်ရုပ်ထုတွေပြုလုပ်ကိုးကွယ်တဲ့နေရာမှာကြောက်မက်ဖွေရကောင်းတဲ့အသွင်ပြင်တွေနဲ့ထုလုပ်ကိုးကွယ်ခဲ့ကြတော့တယ်။နတ်မောင်နဲ့မျက်နှာပေါ်မှာအဝါကြားတွေပါနေပြီးထုတဲတဲ့နှက်ခမ်းချုံထပ်ပြီးတော့အစွဲနဲ့တူတဲ့သွားကြည့်တယ်။ရှုပ်ဖွေတွန့်လင်နေတဲ့သပင်တွေကြားထဲမှာတွဲလောက်ခုကန်နေတဲ့မွေးရုပ်ထုတွေခန္ဓာကိုယ်ပေါ်မှာလမ်းမောင်းတစ်ကြိမ်ဆယ်ချောင်းရှိနေကလက်တစ်ခုတိုင်းမှာဓာလန်ခရင်ကစားတဲ့လက်နက်တွေနဲ့လူဦးကောင်းပြတ်တချို့ကိုကင်ဆောင်ထားလိတော့တယ်။ရုတ်ထုရဲ့လေပင်တစ်ဝိုက်မှာလူဦးကောင်းခုံတွေကိုတီကုံးထားတဲ့လေဆွဲကိုဆွဲထားပြီးဒီကုလုံးမှာအဝတ်မပါဗလာကူတာဖြစ်ပေးလိတော့တယ်။ရှေးဆိုရိယကာလီနတ်ဖျားမကိုယုံကြည်ကိုးကွယ်တဲ့သူတွေမှာနတ်ဖျားမရဲ့ယုံကြည်နှစ်သက်မှုရစေရန်သူ့ရဲ့တပည့်ကိုင်းဝင်ဖြစ်လိုပါကအနည်းဆုံးလူတစ်ယောက်ကိုတပ်ဖူးရမှာဖြစ်ပေးတယ်။လူများများတတ်နိုင်လေလေနတ်ဖျားမရဲ့ချစ်ခင်နှစ်သက်ချင်းကိုရရှိလေလေလို့ယုံကြည်လက်ခံထားကြတဲ့အတွက်လျှို့ဝှက်ခိုင်းတွေဖွဲ့အပြစ်မဲ့တဲ့လူပေါင်းများစွာကိုတပ်ဖြတ်ခဲ့ကြလိတော့တယ်။အဲဒီခိုင်းသားတွေကိုစိတ်ဒစလူသက်သမားများလို့ခေါ်ပေါ်ခဲ့ကြတာ။သို့တော့မိမတွေရောတပ်ဖြတ်ခြင်းမပြုကြပါစေ။ 1826ခုနှစ်လောက်မှာစုံထောက်တွေရအဲဒီလူသက်သမားခိုင်းတွေကိုလိုက်လံဖော်ထုတ်ဖမ်းဆီးခဲ့ပြီးအောင်လူသက်ကောင်တပေါင်းချုပ်ကိုဖမ်းဆီးရခဲ့တယ်လို့မှတ်တမ်းတွေမှာတွေ့ရပါတယ်။လက္ခဏာမျိုးမှာဖမ်းမိခဲ့တဲ့လူသက်ကောင်တဦးကိုကျိုးပေးကန်နေမှာသူမှာလူပေါင်း600ကျော်ကိုတပ်ဖြတ်ခဲ့ပြီးဖြစ်တဲ့အတွက်များစွာအကြီးနဲ့ဝမ်းသာနေရလို့ပြောသွားတယ်။
တခြားသောအသက်80ရွယ်ခန့်အဖိုးကြီးတယောက်ကတော့သူ့မှာဘဝတစ်ဆောင်လုံးလူတက်ခဲ့ရာလူပေါင်း900ကိုဆက်900တက်ဖြတ်ခဲ့ပြီးလူတစ်ထောင်ပြည့်အောင်မတက်လိုက်ရခဲ့မှာအဖမ်းခံရတာကိုစိတ်မကောင်းဖြစ်မိရဲ့လို့ပြောလိမ့်တယ်။တိုးတုံးအဲ့လိုကဲတိုးတော့လူပေါင်းများစွာတက်ဖြတ်ခဲ့ရတဲ့အတွက်ကာလီနဲ့ဖျားမကတုတ်ကိုများစွာနှစ်သက်သဘောကျတဲ့ရှင်နေပြီးတမလုံးမှာကောင်းကြီးပေးဖိတ်ခေါ်နေပ
ဟဲနူနာကောနာဖြစ်ပြီးတဲ့နာကောနဲ့ကိုဖျားပူဆောင်ရွာဝင်ရောက်သွားတဲ့သူတွေမှာပြန်ထွက်မလာကြပါစေ။နာကောရဲ့ပရမုံတွေအစာအုပ်ရဲ့ရှေ့မျက်နှာသားမှာကြီးမားတဲ့တပင်ကြီးတပင်ရှိပြီးတယ်။ အဲ့ဒီတပင်ကြီးအဝေးရနဖတ်တို့မှာလူရုံးတွေစုပုံရရှိနေတာနတ်ပူဆောင်ရလာတဲ့သူတွေကလည်းအဲ့ဒီတပင်ကြီးဘောကိုတက်သွားပြီးစုတားမှုတွေပြုလုပ်ပြီးရနောက်မှာတော့တပင်ဘဝနဲ့ခုံချကမိမိကိုကိုအဆုံးစီရင်သွားကြခြင်းကြောင့်ပြန်ထွက်မလာကြခြင်းဖြစ်ပြီးတယ်။ ဒါတာစမ်းကြည့်တဲ့ပူဇော်ပွဲတစ်ခုလည်းရှိနေပြီးသေးတော့တယ်။ဟီဇလီမျိုးနဲ့မြန်နဲ့ချမ်းဆိုင်မှာတည်ရှိနေတဲ့နေရာမှာစောကကျွန်းရှိပြီးတယ်။အဲ့ဒီကျွန်းမှာကျမတွေဟိန္ဒူဘုရားပွဲကိုနှစ်ဆင်ကျင်းပပြုလုပ်လို့ရှိတာ။ရှေးခါကစောကကျွန်းပေါ်မှာဟိန္ဒူဘုရားနှစ်ကုန်းတွေဖွဲ့ပေးလုံးရရှိခဲ့ရာမိုးရသည်လေကွင်းတွေမှာမှုပွင့်တွေထွက်နေတဲ့ကဲသူရှိနေတယ်လို့ပြောကြပြီးနောက်
ဖျားပွဲကျင်းပရဲ့ရက်ကိုရောက်တော့မှသာပြန်လဲစူဝေးပြီးကျုံးကိုလာရောက်ကြပြီးဖျားပွဲတော်ကျင်းမှကြလိမ့်တယ်။ပွဲတော်ရက်ကိုရောက်တဲ့အခါမှာတော့ကျုံးမမလူများတုံးမပအောင်လို့စီကနေပြီးလို့ရတယ်။ပူဇော်ပွဲကိုရောက်လာကြတဲ့သူတွေမှာပြည့်စည်ရုံရဲ့နေရတဲ့ကွင်းလေးကိုရောက်တဲ့အခါစပယ်မုတ်စိတ်တွေကိုရိပ်ဖြတ်တော့တဲ့နှကုန်းထဲမှာရှိတဲ့ရှိကမှာရေးချိုးကြတယ်။ အဲ့လိုကိုလက်တန်းဆယ်ပြီးတော့မှရှောက်ကြရောမိမာရီပါဟဲ့တို့နဲ့ရောက်ထားတဲ့ခန်းလေးကိုဝင်ရောက်မိွေထွန်ကြပြီးရုတ်ထုတ်ချင်းရင်မနေရယူကြပြီးပန်းတွေအမွေးနဲ့သာတိုင်းတွေထုံညိပူဇော်ကြပြီးရဲ့နောက်ပါလာတဲ့ဒူရီယာပစ္စည်းတွေနဲ့တီးမုတ်ကြပြီးနှစ်ဖျားရုတ်ထုတ်ချင်းရင်ကိုရောက်နေတဲ့သူတွေမှာလေစောင်းနဲ့တရေဝင်ရောက်ပူကတ်တကဲ့သို့ဖြစ်မိမိကိုယ်ကိုနှစ်ဖျားထံကိုအနံ့ကြ
Maga, Tina Mupiga, Bele Ganti Mashi, Damia Shia Bagu, Yisan Daja Birori, Gansa Damian Minimui Yibima, Nabia Lari Nama Utiga Shini Birori. ရှင်မြတ်နဲ့ပြင်ပေါ်မှာ၎င်းတို့စူးတောင်တွေကရွှဲလီလေးတွေတွားနေတကယ်တို့ရွှေရှားသွားလာနေကြခြင်းဖြစ်ပြီးတကယ်တော့တမန်ရက်တွေမှာအရိနိယတဝိုင်းမှာငမန်းတွေအိတ်လောက်များများမရှိပါသေး။နေ့စဉ်ဖျားပွဲတော်ကျင်းပရဲ့ရက်ကိုရောက်ပြီးဆိုရင်တော့ဇောမောကိုလူများစွာရောက်လာကြသလိုပင်လေကန်းကြီးကိုလည်းအသားစားငမန်းကြီးတွေရောက်လာပြီ။တကယ်တော့ငမန်းကြီးတွေရောက်လာခြင်းမှာတခြားတော့မဟုတ်ပါသေး။လူသားစားပွဲတော်ကျင
ကျောင်းလာကြတဲ့လူတွေကိုပဲမစားတော့ဘဲနဲ့ခွင်းဆောင်သွားကြတော့တယ်။ ကျောင်းလာကြတဲ့လူတွေကိုပဲမစားတော့ဘဲနဲ့ခွင်းဆောင်သွားကြတော့တယ်။သူနဲ့ရတဲ့အတွက်တခြားနေရာမှာထပ်မံရောက်လာကြတဲ့ငမန်းတွေရတာစားတော့ကြတော့တာ။နောက်တော့အသက်မတည်သေးဘဲနဲ့ကြံခဲ့တဲ့လူတချို့လောက်သာကမ်းမော်ကုံမျက်နာမသာမယားနဲ့ပြန်တက်လာကြပြီ။သူတို့ကနတ်ဖျားကလက်မခံတဲ့အတွက်သာအသက်နဲ့ပူဆောင်မှုပြုခြင်းကိုမျက်ွယ်ပြုတဲ့လူယူဆဝမ်းနဲ့စွာနဲ့ငိုကြွေးကြတော့တယ်။အဲ့ဒီမြင်
ဘလူးရိတ်နေတဲ့တာရဲတွင်နဲ့ပြစ်ချခံထားတာကြောင့်ပုံမှုစူဝါပြီးတော့လေဒီလိုမှတ်ချက်ချကြပြီးဒါကြောင့်နောက်ပိုင်းမှာတက်ဆိုင်ရာနယ်မြေအုပ်ချုပ်တဲ့သူတွေကအဲ့ဒီဂျုံကိုတွားရောက်ချင်ပြုတော့လေရှေ့တဲ့ကိုစိမိမိရဲ့ခန္ဓာကိုယ်ကိုငမန်းစာကြွေးရမျိုးကိုခွင့်ပြုပေးနေပြေးပြန်ထားလိုက်တော့လေတိုးတော့လေရှင်ကြည်မှုလွန်ခဲ့တဲ့သူတွေကဒီတိုင်းမနေကြပါစေ တနီယာမှာလောက်ခွင့်မရအောင်ဆိုပါကနောက်တနီယာရှာပြီးတော့တွားရောက်ပူဇော်ကြရမျိုးရှိပြီလေအဲ့ဒီနေရာတွေထဲမှာအီရာဒေတာမှာနဖျားကြောင့်ရှိတဲ့နေရာဆိုရင်လေတခုပါဝင်ဖြစ်ပေးပြီးတော့လေအီရာဒေတာအကြောင်းကိုနည်းနည်းလောက်ပြောပြပါမယ်နေရဲတောင်ရှိတဲ့နေရာနဲ့မဝေးလိုက်နေရာမှာရှိနေပြီတက်တော်ကြီးတွေနုံအိုင်နဲ့နုံမြေတွေရှိနေတဲ့နေရာလေးဖြစ်ပေးတယ်တက်တော်နဲ့နုံမြေနုံအိုင်တွေရှိတဲ့နေရာတွေမ
တကယ်လို့အဲ့ဒီနေရာသွားမယ်ဆိုပါကအန်နီရဲ့စိုးရိမ်နဲ့တွေ့ပြီးတေချေပြည့်စည်မှုတွေဖြစ်ကြရပြီ။မကြသေးခင်ကမျက်နှာဖြူတယောက်ခေါင်းဆောင်နဲ့အဖွဲတစ်ဖွဲအီတာတက်တော်တွင်းကိုလမ်းပြမပါဘဲနဲ့ဝင်ရောက်သွားကြရာတယောက်မှပြန်ထွက်မလာတာတော့ပါကြီ။တခြားနေရာဘက်မှလှည့်ကသွားကြတာဖြစ်တော့လေမသေးကြလားပါကြီ။တရဲမီတွေရှိတဲ့အီရာဒေတာရဲ့အနောက်တောင်ဘက်မှာဘင်္ဂလားပင်လယ်အော်ရဲ့မြောက်ဘက်နယ်နိမိတ်အစုံသက်တဲ့ပင်လယ်ကွေးတစ်ခုရှိတယ်။အဲ့ဒီပင်လယ်ကွေးရှိတဲ့နေရာရဲ့ကမ်းခြေနဲ့မနီမွေနေရာမှာဖျားဟာကျောင်းကြီးတစ်လုံးလည်းရှိနေတယ်။အီရာဒေတာမှာရှိတဲ့အတွက်ကြောင့်အီရာနဲ့ဖျားကျောင်းလို့ပင်ဒေတာခင်နေရာခေါ်ပေါ်ကြတာဖျားကျောင်းထဲမှာဆိုရင်တော့ကျောင်းမက်ဖွေရာပုံမှန်သဏ္ဍာန်တွေရှိတဲ့နယုတ်ထုတွေရှိနေတာကာလီနဲ့ဖျားယုတ်ထုတာဖြစ်ပြီးတယ်။ရုတ်ထုမှာအတော့အကျေးပြီးတော့ရှင်းတဲ့ပေါင်များစွာကပင်ပြုလုပ်ခဲ့တဲ့အတွက်ဟောင်းနေပြီးတော့တချို့စိတ်ပိုင်းတွေမှာကျိုးပဲ့နေပြီးတမလီခွေထိုင်နေပြီးဘေးမှာလန်ကားချောင်းဆွေရှိနေကဓာတ်လန်တဲ့ခရင်ကွာစားတဲ့လန်နဲ့တွေပြင်မွေနဲ့လူဦးကောင်းခုံတွေကိုကင်ထားပြီးတော့တယ်ဦးကောင်းပေါ်မှာလေခွေလိုက်ကြနေရဲ့သပင်တွေကြားတဲ့ကနေမွေဦးကောင်းတွေရတွေ့လောင်ကြနေတာအမဲရောက်မျက်နှာပေါ်မှာအနီနဲ့အဝါးစည်းတွေအဆက်လိုက်အကြောင်းလိုက်တုတ်ထားပြီးမျက်လုံးပြူးပြူးကအောက်ကိုစိုက်ကြည့်နေပြီးတော့ဗစက်ကဟာထားရသွားတဲ့အဆွေတွေကပေါ်နေပြီးအဝဲမပါကိုပလာနဲ့ဖြစ်နေပြီးလေဘင်းမှာလူဦးကောင်းတွေကိုတန်းကုန်းတစ်ဖွဲဆွဲထားတယ်ရှိမှာသွေးထည့်ရန်ကန်ကန်ရှိနေပြီးလက်တစ်ဖက်မှာကင်ထားတဲ့တကောက်ကြီးတစ်လက်ကသွေးကံပေါ်မှာရှိနေတာတကောက်ကြီးကအသွားထန်လာတဲ့ဓာတ်ဆက်တစ်လက်ပင်ဖြစ်ပြီးတကောက်သွားပေါ်မှာလေပင်တင်ပြီးတော့ဆွဲလိုက်ရုံနဲ့ဥကောင်းကတိကနေပြက်ကျသွားပြီးသွေးတွေကကန်ထဲကိုကျစီရန်ပြုတ်လောက်ထားခြင်းမျိုးဖြစ်ပြီးတယ်အဲရီယုတ်ထုရှိမှာလူနဲ့တရိတ်ဆန်တွေကဥညွတ်ပြီးလေဆင်းပေးနေရန်ယုတ်ထုတွေပြုတ်လောက်ထားလိမ့်တယ်ယုတ်ထုကိုပူဇော်တဲ့ပွဲတော်ကိုမူရတီကုံပြီးတော့နေသားရဲ့ရက်တွေမှာရွေးချယ်ပြီးတော့ကျင်းပပြုတ်လောက်ကြလိမ့်တယ်အဲ့ဒီနေရာတဝိုင်းမှာအေရွာရွာ၊ကညင်တော်ရွာ၊တောင်ညရွာပါဝင်ကျေးရွာတော်တော်များများရှိပြီးရာနတ်ဘုရားပူဇော်ပွဲရက်ကိုရောက်ပြီးဆိုပါကမဖြစ်မနေလာရပူဇော်မှုပြုလုပ်ကြတယ်။ဒါကြောင့်ကျန်ရက်တွေမှာလူသူကင်းမဲ့ပြီးတော့တိတ်ဆိတ်နေတဲ့နတ်ဘုရားကျောင်းတဝိုင်းမှာပွဲတော်ရက်ကိုရောက်ပြီးဆိုပါကလူပေါင်းများစွာလာရောက်ကြလေရာကျိတ်ကျိတ်တို့စီကားလာပြီးတော့တယ်။တချို့ကနတ်ဘုရားရုပ်ထုရှိမှအမွေးနဲ့သာမိတွေနဲ့ပူဇော်ကြပြီးဆုတောင်းသမှုပြုကြပြီးတော့တယ်။အဲလိုဆူတောင်းနေစဉ်တကူလုံးတုံလာပြီးပေကိုအသေးစိတ်ပြောင်းသွားတဲ့ခါကျမှရုတ်ထုရှိမှရှိနေတဲ့အသွားထလာတဲ့တကောက်ကြီးတွေပေါ်ကိုလေပင်ထိပ်ပြီးတော့လှီဖြတ်လိုက်ကြတာနဲ့အဲ့ဒီနေရာမှာပဲလေပင်ပြက်ပြီးတော့တေးချာရလိတော့တယ်။လေပင်ပြက်ကနေထွက်လာတဲ့သွေးတွေကအောက်မှာခံထားတဲ့ကြောက်ခွက်ကိုစီကျသွားလိတော့တယ်။တခြားသူတွေကမြင်တော့လေဒါစီကျဲမပြုတ်ကြတဲ့ပြင်တေးဆုံးသွားသူတွေအတွက်ပဲဆူတောင်းမှုတွေပြုလုပ်ပေးကြတာ။ဒါလည်းမကသေးပါဘူး။တချို့ကကန်းချီဘက်ကိုသွားပင်လေတဲ့ကိုဆင်းသွားကြပြီးပင်လယ်ရေပြင်မှာလူသားဆိုင်ရန်လာရောက်ဆောင်နေတဲ့ငမန်းအုပ်တွေကရှိနေကြတာ။အဲ့ဒီငမန်းတွေကရေထဲဆင်းတဲ့သူတွေကိုအလူရဲကိုက်ဖြတ်စားတောင်းနေကြတယ်။ငမန်းကိုက်ခင်ရတဲ့သူတွေကအော်ဟစ်တန်အကူကြီးတောင်းတမပြူပဲနဲ့ညီသက်စွာနေမယ်အသေးခံကြတော့တယ်။အဲ့ဒီမြင်ကွင်းကိုတောင်ပေါ်မှာရှိနေကြတဲ့သူတွေကလှမ်းကြည့်အောင်သာကြည့်နေကြတော့တယ်။ဖြောပြပွဲတစ်ခုကိုပွဲကြည့်ပရိသတ်အနေနဲ့ကြည့်နေခြင်းမျိုးဖြစ်ပြီးတယ်။တောင်မြင်ပေါ်မှာလူအများကသွားလာနေကြတာ။အဲ့ဒီထဲမှာကျန်စာတွေလည်းပါတယ်။ရွာလာစဉ်ကတခြားမင်းမပြူအဖော်ရီနဲ့လာရောက်ချင်းဖြစ်တော့လေအဲ့ဒီနေရာရောက်တော့လာရောက်ဆောင်နေတဲ့မက်စတီနဲ့တွေ့ရတဲ့အတွက်အဖော်ရီနဲ့လန်ခွေမက်စတီနဲ့လိုက်လာခဲ့ပြီးမက်စတီကကျန်စာရီရဲ့ချက်သူအရင်နှစ်ကနတ်ဘုရားပူဇော်ပွဲကိုလာရင်းနဲ့တွေ့ကြရကနေချက်သူဖြစ်ခဲ့ကြခြင်းဖြစ်ပြီးတယ်မက်စတီကအသက်25နှစ်အရွယ်ခန့်ရှိကဒင်္ဂါလေးတွေ့ပါတဲ့သူတယောက်သူကကရင်တော်ရွာမှာနေသူဖြစ်နေပြီးစီးပွားရေးချောင်လေတဲ့သူမိဘရိယဦးဇမားနဲ့ဒေါ်ရွှေသားတို့ဖြစ်ကြပြီးဦးဇမားကဘင်္ဂါလီတအုပ်ဖြစ်နေပြီးဒေါ်ရွှေတာကရခိုင်မျိုးသမီးဖြစ်တဲ့အတွက်မက်စတီယာကားပြားတအုပ်ဖြစ်ပြီးတယ်မက်စတီယာရုပ်ရည်တင်နေရှိနေပြီးအပြောကောင်းတဲ့သူဒါအပြင်ငွေရဖို့ချမ်းသာဖို့ဆိုရင်တော့ဘယ်ရကုန်မစိုးလုံဝင်တဲ့သူလည်းဖြစ်ပြီးတယ်ကျန်စာရင်နဲ့တွေ့တော့သူကပြောလိတယ်ကျန်စာရီငါတို့မတွေ့ရတာအတော့ကြပြီငါနဲ့ကိုတိတ်ကိုသတိရတာပဲနေရောငါ့ကိုသတိမရအောင်လာရင်ရတာပေါ့ကိုရဲ့ငါလေနေနဲ့အခုလိုဝေးနေရတတ်ဆိုင်ရင်အတူတူနေချင်နေပြီဟာနေတော့ဘလို့လေကျမလည်းဒီကြောင့်စဉ်းစားထားပါရယ်။ဒါပေမဲ့ချက်ချင်းတော့လုံးလုံးဖြစ်သေးဘူးလေ။ကျမမိဘတွေကိုအတိပေးခွင့်တောင်းပြီးတော့နောက်တစ်နေ့လောက်မှလက်ထပ်ဖို့ကိစ္စစီစဉ်မယ်ဆိုရင်ပို့ပြီးတော့ကောင်းမယ်လို့ထင်တာပဲ။ဟွန်းတနေ့တောင်ဆောင်ရအောင်ပါဆိုတော့တော်တော်လေးကိုကြောင်းပါပဲနော်။ငါဒီသားထဲမှာနင့်ကိုတစ်ခုခုဖြစ်သွားမှာစိုးရိမ်နေလို့ပါဟာ။ဘယ်လိုတစ်ခုခုဖြစ်မှာလဲ။နင်ကချောမောလာပါတော့တခြားတစ်ယောက်ကိုလက်ထပ်သွားမအောင်။ငါစိုးရိမ်နေလို့ပြောတာလေ။ကျမအပြောင်းလဲများတတ်တဲ့သူမျိုးမဟုတ်ပါဘူး။ကျမဘက်ကအကိုအပေါ်မှာဘယ်တော့မှသစ္စာမပြတ်စေရပါဘူး။အခုဘက်ကသာတစ္ဆာရှိပေးမယ်ဆိုရင်မကြခင်လက်တွဲကြမှာပါအဲဒီစကားကြားတော့မှမက်စတီမှစိတ်ထဲမှာကြီးနေသွားလိတော့တယ်အဲလိုစကားပြောနေရင်ကနေကျန်စာရီလေဘင်းမှာဆွဲထားတဲ့နီလာကြောက်ကိုတွေ့မြင်သွားလိတော့တယ်နေ့လေဘင်းမှာဆွဲထားတဲ့နီလာကြောက်ကကောင်းလာကြည်လားဘယ်ရရတာလဲရွာလူတယောက်ကလက်ဆောင်ပေးတာပါဒီလောက်တန်ဖိုးကြီးရဲ့ကြောက်ကူတော်မှလက်ဆောင်ပေးတာဆိုတော့နေ့ုံသဘောကျလို့ပေးရပဲဖြစ်ရမယ်ငါခဏလောက်ကြည့်နေတယ်လေဒီလိုပြောတဲ့အတွက်ကျန်စာရီကအလွယ်တကူပင်ချုပ်ပေးလိုက်တော့တယ်
မက်စတီယာနီလာကြောက်ကိုနေအောင်ကြီးမှာထောင်ပြီးတော့တည်တည်ချာချာကြည့်နေတာဒီခိုင်မှာပဲစင်စာရီတို့နီကိုလူရဲတုံးယောက်ရောက်လာကြပြီနေမောင်စောတီကမဲအောင်လို့ဖြစ်တယ်သူတို့ကပူဇော်ပွဲကိုဘဟုတုတရရစီရန်အတွက်လာကြခြင်းဖြစ်ပြီးအနားရောက်လာတော့မှစင်စာရီကကြွေးမြေသွားခြင်းဖြစ်ပြီးတို့တော့အနားမှာမက်စတီရှိနေတဲ့အတွက်နှုတ်မဆက်ဖ ೇನೆ ညနာလွှဲထားတာနေမောင်ကသူ့ပေးထားတဲ့နီလာကြောက်ကိုတေးတေးချာချာကြည့်နေတဲ့မက်စတီကိုအကဲခတ်တလို့တစ်ချက်ကြည့်ပြီးတုံးယောက်သာဆက်ရှောက်သွားကြတယ်အတန်ကြာတော့မှမက်စတီကကြောက်ကိုပြန်ပြေးရင်နဲ့မေးလေတော့လေဒီကြောက်ကတမန်ကြောင့်မဟုတ်ဘူးအတောက်တမှုရှိတဲ့ကြောင့်မျိုးပဲဒီကြောက်ပြီးတော့ဖေနီယာကရခဲ့လို့ပြောသွားသေးလေကျန်စာရီကပြောတဲ့မပြောတဲ့ချင့်ချိန်နေပြီးတော့မှတေးတေးချာချာတော့မပြောပါဘူးနေရတောင်
ဒီစကားကြတော့ကျန်စာရိတ်စိတ်ထဲမှာစိုးရိမ်စိတ်တစ်ခုဝင်လာတဲ့အတွက်ထင်သွားလိမ့်တော့တယ်။နောက်တော့အဖော်ရင်းနဲ့ပြန်တွေ့ရတဲ့အတွက်ရွာကိုပြန်ခဲ့ကြတော့တော့ဒီနေ့ရဲ့ Ghost Story ကခြံရည်နေထောင်းလွှင့်တင်ဆက်ပေးခဲ့တာတော့စာရေးသူတရိစကအီတာထားတဲ့လူစားစားသောတောင်ကျမ်းဆိုတဲ့အပိုင်းနှစ်ကိုထောင်းလွှင့်ပေးခဲ့တာပါ။နောက်တစ်ခါမှာဆွေးနွေးအပိုင်း၃ကိုထောင်းလွှင့်ပေးမှာဖြစ